လာနဲ့ကွယ်မနေရင်မေမဲလဲ ဟာတဲဟုတ်ပါလား လာနဲ့ကွယ်မနေရင်မေမဲလဲ အတန်လေးနားထောင်အောင်မယ်နော် အတိတ်ကဒိုးရစလဲလေးနဲ့ပါလဲဒိုးကဒီမိုအရှုံးပြီးခဲ့ပါတယ်မင်းလမ်းမင်းသားဖန်တီးလျှောက်ခဲ့သူရဲ့ဒီမပြောခဲ့ပါရဲလာနေတွေ့ချောင်းငင်ရပြီကွယ်ဒိုးဘဝလာနေချိန်လေးရောက်လို့လာတယ်အတိတ်ကဖြစ်တွေကိုလည်းမေးလိုက်ပြီကွယ်ဘဝတင်မှာလက်ခုပ်တန်အကျဲတစ်ခါတော့ထက်ကြားခြင်းသေးတယ်မောင်ဩဇာတဲ့ဒီအချိန်မှာပြန်တွေ့ရင်ဘာလို့မှလဲဆိုတဲ့သချင်းလေးကိုအကအလှရင်နဲ့ပန့်ပိုးသွားတဲ့ဒီကဒန်ဆာညီငယ်ညီမငယ်၄ယောက်စလုံးတက်လဲလက်ခုပ်တန်တွေတစ်ခေါက်ထက်ကြားခြင်းသေးတယ်ကျေးဇူးအများကြီးတင်ပါတယ်ဘလို့ပြောင်းဘလို့ဒီချင်းဟဲ့ပြီးတော့ဒါမို့လောက်ပါလို့ ဒီအချိန်မှာပြန်တွေ့ရင်ဘာလို့မှလဲဆိုတော့သူအရင်အချိန်ကများတွေ့ခဲ့ရင်အဲ့ဒီကောင်မလွယ်ဘူးနော်လောက်တော့မယ်ပုံပြီး ဟုတ်ကိုပိုင်ကျွန်တော်တို့ performance မှာလေအရေးကြတာတကွက်ရှိတယ်ဩဇာပင်လေးကိုအလေးရထားပြီးတော့လေ၄ယောက်လုံးရေဝိုင်းလောင်းတဲ့အကွက်ကိုကျွန်တော်အရေးကြိုက်တယ်ဒီလိုလေးနေဝိုင်းလုံးကြတာနေဝိုင်းလုံးကြတာမဲ့သူကပြန်လုံးပြနေသေးတယ်ဩဇာပင်လေးက၄ယောက်လုံးရေလဲဝိုင်းလောက်လိုက်ကိုကျန်ချက်ကြီးအညောင်လေးတောင်ထွက်လာအပင်လေးတောင်ပေါက်တော့မယ်ကျန်ကဲနော်အရင်မိုက်တဲ့ဒီအချိန်မှာပြန်တွေ့ရတာဘာလို့မှလဲဆိုရယ်တချင်းလေးမှာအကတွေ performance တွေအရင်မိုက်တယ်အဆိုပြောကြမလို့အဲ့တော့ပြောကြမလို့ပဲပြောတော့ပြောအောင်ကဲအဲ့တော့ပြောချင်နေဆိုမှတ်ချက်လေး performance ပေါ်မှာမှတ်ချက်လေးကိုဩဟိုမှာမပြောသူအရင်ပြောချင်နေဟုတ်တယ်ကဲစတော့အယုတ်တွေဒီဗီဒီယို performance တွေလောက်ကြတာအများကြီးပဲဒါပေမဲ့ဒီလိုမျိုးမှုနဲ့ဒီလို vibe မျိုးရတာရှားတယ်ဟုတ်သားဒီမိုက်တယ်ခန္ဓာကိုယ်နဲ့တော့မလိုက်ဘူးတော်မိုက်တယ်ဟောခန္ဓာကိုယ်တော့မလိုက်နဲ့ပါတယ်ဟုတ်တယ်လေ तू တိတိလေးနဲ့အလေးယူတင်ထားတာလေအဲ့ဒါကိုတော်တော်ကနိုင်တယ်ဆိုတော့ရဲမိုက်ပါတယ်နော်အပေဦးလေးဒါပေမဲ့ဟုတ်သားဒီဘယ်ချိန်ပဲပြန်တွေ့ကျွန်တော်တို့လုံးပါပဲဟုတ်တယ်နော်ဒီလေးထွန်းတော် performance ကတော့ကိုယ်လုံးဝ share ပဲဗျာဘာလို့ share လို့ပြောလဲဆိုတော့ဒါအထက်ထဲမှာ
တော်တော်လေးပူပူလောင်လောင်ကြီးနဲ့မှဖြစ်နေတဲ့ဟာမှာ performance ကိုဒီ dancer ရင်းနဲ့တူညီညာညာကသွားပြီးတော့တချင်းနဲ့ live ဖက်စွာတီးဆိုသွားတယ်နော်ခြေတိုးလေးပါကျွေးသွားတာပြောင်းကျွေးသွားတာ အရင်မိုက်တယ်နော် တက်တဲ့ပညာမနေတာအကုန်ထုတ်သုံးသွားတာလုံနေပြီဒါပဲအရင်တို့ညီလေးခုနကတခုလောက်ပြရလေလက်ကုပ်စံအားပေးလေကိုလက်ကုပ်စံနေအားပေးလေအဲ့မှာကောင်းလိုက်တာ မတော့ကောင်မလေးတွေကတော့မှတ်ထားတာအယုတ်ကတာမှတ်ထားတာဟုတ် နောက်ဆုံးဘက်ထရီလေးကိုပြန်ဆိုပေးမယ်တဲ့ပြန်ကလာကမလားတဲ့ ဟုတ်ကမလေးတွေခေါ်လိုက်မပါဘူး ဘာလို့ သူကကောင်မလေးတွေကတော့မှတ်ထားတာ အဲ့ဒါသိတယ်အဲ့ဒါကိုသိလို့ မန်မြောင်းနဲ့ကြည့်ကြတာမန်မြောင်းနဲ့ကြည့် အဲ့တော့အမ Miss ခိုင်တကြီးပြောလိုက်ပါဦးမရဲ့ ပြောလိုက်ပါဦးပြောရမှာပေါ့ဩတကယ်ကောင်းတာနော်ဘာလို့ဆိုတော့လေတကယ်တချင်းရလဲလေသူနဲ့မှရမှာဒီတချင်းကဒီတချင်းနဲ့သူနဲ့ဆိုအတီမက်ဆီကွယ်ပြောဖို့မနေတော့ဘာမှပြောကြမလို့အရင်ကောင်း ဘာမှပြောကြမလို့ပြောလည်းမပြောတော့ဘူးအရင်ကောင်းတယ်ကဲလက်ကုပ်တက်ချားမယ်ငါတို့တွေဒီမက်ချက်ကိုမြင်ပေးမှရမယ်သူလည်းတော်တော်ညောင်းချာပါပြင်းနဲ့ဟုတ်တယ်ပြီးဒီမှာကားပြီးရှော့ဆိုဂွက်ဆိုကြသွားအောင်မယ်ငါကြောက်လို့ ကားတော့လာကြရင်တိုသွားတယ်တဲ့နေလို့ကလည်းလက်ကားနေသူကစိတ်မှုနေတယ်ကဲတော့ညီမလေးနောက်တော့ပြောပါဦး performance လေးကို ဟေးဒီသချင်းမှာတော့ယူရမ်းပေါက်ပြီနော်ဒီသချင်းထွက်လာရင်ယူဒီသချင်းနဲ့တနိုင်ငံလုံးပတ်ပြီးသချင်းဆိုစားပြီတော့ပဲခွေးမဲဟုတ်တယ်ရမ်းမိုက်တယ်ကဲပြစ်ကတော့ပါမလားပင့်ကတော့အေးဟုတ်ပြီကဲတော့ဆယ်လီစနော်ကြီး၄ယောက်မှတ်ချက်တွေအသီးသီးနော်တကယ်ကိုအရန်အမိုက်စားပြောပြတဲ့အတွက်ဂျေဇူးအများကြီးတင်ပါတယ်အဲ့တော့အခုလိုမျိုးဆက်စလူးခါတွန်စိတ်နေတဲ့နော်မောင်ဩစာအဲ့လိုမကြည့်ပါနဲ့ငါကြောက်တော့ပေါင်ကြီးကားပြီးကြည့်တာနေဦးနော်မေကြောက်တာအေးပေါင်ကြီးကားပြီးတော့တဲ့ထဲမှာကြီးထဲတာဘာလို့လဲဂုံတာလားအဲ့နေပါသူတော့ဂုံတာဘယ်ထဲမှာစင်းနေကိုပိုင်ရဲ့မင်းစီပန်းလေးယူလို့ရလားမရဘူးလေဒီစမအောက်ကအမြင့်နေမတွေ့ဘူးလား အောက်ကအတန်ပဲရမယ်ဘာပြောလားကိုပိုင်ရဲ့ပန်းယူလို့ရလားတဲ့မင်းအောက်ကအမြင့်ကိုတုံရဲရင်ယူလိုက်မင်းစီပန်းခူးကြည့်လား ပန်းနည်းနည်းညှိုးနေပြီမနေ့ကလှုပ်ထား ဟုတ်တယ်ကနေဦး သူ့ပန်းကိုတပတ်လဲပြီးတော့ဖြုတ်ပါမှာအဲ့ဒီပန်းရဲ့ခြေပန်းကြီးကဘယ်နားမှာလဲသိကျင်လားရေသားမြောက်ဟောပါလေတန်းလေးကြီးတွေထွက်ကြနေတယ်မြင်တဲ့အတိုင်းလေကဲတော့ငါဆက်လိုက်တော့မောင်ဩစာအကတွေအလှတွေအတန်တွေနဲ့ပြပြီးသွားပြီနော်ပြီးတော့သူ့ရဲ့ရုပ်တံတွေလည်းခဏတွေ့ပြီးသွားလို့အခုချိန်က3ချိန်မြောက်စုံပြီးသွားပြီဆိုတော့မောင်ဩစာဘာတူလဲဆိုတာတော့ဆယ်လီစုံတော့ကြီးတာတကယ်စုံတော့ကြော်တယ်ဆိုရင်တော့ရိပ်မိနေပြီလို့ထင်တယ်ရိပ်မိနေပါပြီတိနေပြီဆိုတာဘာလဲမရမ်းတိနေပြီတကယ်အားတော့နားတယ်အားသိကျွန်တော်တို့ hint လည်းမပေးဘူးဗျာ2မိနစ်လည်းမပေးတော့ရရမလားရတယ်အဲ့လိုတော့မဟုတ်ဘူးရတယ်မရဘူးအဲ့လိုတော့မဟုတ်အဲ့လိုတော့မရဘူးလေဘယ်လိုอ่ะသူ့ဒုက္ခပေးအောင်ပါသိနေပြီဆိုကျွန်တော်ပဲမေးတော့မယ်လုတ်လိုက်သမ်းပါဟုတ်လို့လားမေးလေရတယ်ကြိုက်တယ်အဲ့လိုမေးတယ်လေငါတို့ကထွက်လာမှာပဲကြိုက်တယ်အဲ့ဒါကမေးချလိုက်မေးပလိုက်တော့တိတိခိုင်လေးရှင်ကျွန်တော်ရောညီမအမျိုးသားတူတတူလုံးမကျေနပ်တာရှိအဲ့ဖေရရင်အမျိုးသားကြီးတို့လိုမကျေနပ်ဘာဖြစ်လို့လဲပြောကြည့်ပါဘာဖိတ်ရဲ့တချင်မဲမှာအမှန်ကဒီလောက်ရမှာလीအော်ဒါပေါ့တိတိခိုင်လေးမလုပ်ဘူးမလုံးမိဘူးအဲ့ဒါပြန်လှုပ်ရမယ်တီတီခိုင်မလုပ်လို့မင်းကမကျေနပ်တာဘာဖြစ်မှဖြစ်ရလဲမင်းอ่ะကွာအဲ့တော့နည်းများသွားပြီရောဟုတ်တယ်လေချားလူကိုပြောရင်ငါအဲ့လောက်စိတ်မဆိုးဘူးမင်းငါမကိုအဲ့လိုပြောတော့မင်းနည်းများသွားပြီငါ့ကိုလှုပ်ခိုင်းပါလားတဲ့ဟမ်မျိုးသားတူကိုစားပါဟုတ်လေဩစာသီးလေးကဒါကတော့အမှန်တိုင်းမြင်ချင်တာမှန်တယ်လေဒါဒီလိုမျိုးလေးပိုက်ခွိုက်ပြီးတော့ဒီလိုအဲ့ဒါကိုအဲ့လိုမြောက်ပေးမဲ့ဩစာသီးလိုလူမျိုးမရှိဘူးလေမမဒီဒီကျင်းမမဒီဒီကိုလည်းမကျေနပ်ဘူးဟာများရောမင်းအားလုံးမကျေနပ်တာမကျေနပ်ပြန်ဘူးပြောပါဦးကျွန်တော်သိနေတာဟာယောက်ျားတွေကတွေးပါရချိန်တန်ရင်ပြောင်းလဲသွားလို့စီလုံးပြီးတောက်တာဘာကိစ္စယောက်ျားတွေဟာပြောင်းလဲတတ်တယ်လို့ထင်တာလေဟုတ်တယ်မအဲ့ဒီအကြောင်းကပြောပြမယ်အဲ့ဒီဟာလေ friend only လေးပဲတင်တာအဲ့ဒါဆိုလို့ရှိရင်ဒီတဲကလူတွေပဲပါမယ်သူနဲ့ friend မဟုတ်ဟုတ်လား friend only တင်တာ post ဒါစေးထိုးထားတဲ့ကွက်ဟုတ်ဒီဒီရှာသူမေးတာကိုအရင်ဖြေလေဖြေရမှာလားဘာတွေလျှောက်ပြောနေရလဲဘသူချေးထွဲဘာလဲဖြေလိုက်ဖြေ
အမဟုတ်ဒီလိုယောက်ျားတွေကပြောင်းလဲတတ်တယ်ပြောင်းလဲတတ်ခြင်းမင်းကိုတို့တယ်လို့မနာမငယ်အဲ့လိုမျိုး ယောက်ျားတွေမပြောင်းလဲတော့ဘူးအတိပြရမလား ပြဆိုပြ ယောက်ျားတွေကအသက်18မှာလေအသက်18နှစ်ရွယ်ကောင်းမလေးကိုပဲကြိုက်တာ ဟုတ်တယ် အသက်35မှာလေ18နှစ်ရွယ်ကောင်းမလေးကိုပဲကြိုက်တာ ဒီကိုပြောတယ်ဒီကိုပြောနေ ဟုတ်တယ် အသက်60ရောက်တော့လေ18နှစ်ရွယ်ကောင်းမလေးကိုပဲကြိုက်တာ ဟုတ်တယ်ဟောဩဇာကြီးอ่ะ ဒါပဲ တော်လိုက်ရဩဇာကြီးอ่ะဟဲ့မှန် ကိုပိုင်ချိသွားပြီကိုပိုင်ချိသွားပြီ ကိုထွန်းတို့ပြောနေရမလား မဟုတ်ကိုပိုင်ကိုပြောတာ သူတို့မင်းပြောငါပါကြံ အခုကျွန်တော်တရားကိုပဲ ဟုတ်ပြီငါ့ကိုမချိန်နဲ့ ဟုတ်ကိုပိုင်က16နှစ်တော့တသက်16နှစ်တုန်းကယူလိုက်တာလေ ဟုတ်တယ်ငါ16နှစ်တော့ယူပြီးပြောရင်တယောက်ဆိုတယောက်ဘယ်တော့ဆိုဘယ်တော့ပြီးပြီထပ်မကြိုက်တော့ဘူးကြိုက်စားမရှိတော့ဘူးတယောက်ဆိုတယောက်ဘယ်တော့ဆိုဘယ်တော့ပြီးပြီထွန်းထွန်းမပြောင်းလဲမများဘူး အော်အဲ့လိုလား ပြပါပြောနေတယ် ဘာ ကိုပိုင်ဒီကိုတေချာကြည့်ပြောပါ မကြည့်ဘူးကြောက်လို့ ကိုဖြူဖြူ yes ကိုဖြူဖြူမမိလားအောင်မန်းကဟိုတယ်တစ်ခုမှာ ကျွန်တော်တို့အခန်းထဲကိုလာပြီးတစ်ဖွဲ့လုံးကိုဘာတွေတိုက်သွားတာလဲ ဟာ တောက်လိုက်ပြစ်လဲတဲ့သူတွေပါရှိတယ် ဟမ်တောက်လက်တောင်ပြစ်လဲသွားတယ် ဆမသိတော့ဆမသိပဲ ဟာမင်းအနေနဲ့ကျန်းသွားပြီရောမင်းဘာတိုက်သွားလဲ အနာမွန်စီ အောင်မန်းဟိုတယ်မှာတဲ့ ဒူးနှစ်တိုက်သွားတယ်ဒီမှာပေါ့ပြစ်နေတော့ဩဇာဟင်းစီအရင်ပေးမနေငါတို့ကဘယ်သူလဲဆိုတော့သိနေပြီကျတော့ဟင်းစီထားပေးတယ်ဆိုပြောလို့မရတော့ဒီဘက်မှာ ကဲဟိုရထွန်းထွန်းပြောလာထွန်းထွန်းပြောလာထွန်းထွန်းကြံတယ်ထွန်းထွန်းကြံတယ် အဲလိုကရှိသေးတယ်မပေးသေးဘူး ကဲပြောပါဦးကဲ ကိုထွန်းထွန်းပြောမှာ ပြောပါအောင်ဗျာ ကိုထွန်းထွန်းနဲ့ကျွန်တော်နဲ့ ဟုတ်ကဲ့ အချိုက်တူတာနှစ်ခုရှိတယ် တခုကမိန်းမတခုကမန်ယူ တော့သူကြက်တယ်သူပြောချတာလေ ကျွန်တော်မပြောဘူးနော်ဘာလုံးကန်တာတူတယ် ဟုတ်ပြီနောက်တခုက မလေးတူကြိုက်တာတူတယ် ဟာ အဲ့လိုတူတာ အဲ့လို ရှီမန်တူလေ အမေ तू ကလည်းမန်းလေးသူကြိုက်တယ်ပေါ့အမေ तू ကလည်း အဲ့တော့မတူမဟုတ်ကိုပိုင် အင်း ဘောလုံးကန်တာကြိုက်တာတူတယ်မန်လေးသူကိုကြိုက်တာကိုချစ်တာ အာစားသွားပြီကွာ မန္တလေးသူကိုချစ်တာရန်ကုန်သူကိုကြိုက်တာ AR တိုင်းသူကိုမြင့်နိုးတာမင်းကကုန်ပြီ ငါတော့ငါမင်းကိုကြက်တာတော့မဟုတ်ဘူးနော်မင်းပြောလို့ပြောတာပါမန်းလေးသူကိုဘာဖြစ်တယ် ချစ်တာ မန်းလေးသူဖြည့်ပြီးရော မတူတယ်ပဲ အော်ဒီလေ ဥပမာကိုပိုင်လိုပေါ့ကွာကိုပိုင်ဆိုဆက်ချင်းတဲ့သမီးကိုယူပြီးတယ်အဲ့ဆက်ချင်းတဲ့သမီးကိုချစ်တာဟုတ်တယ်မလား ဟုတ်တယ် အဲ့လိုပဲပေါ့ကွာအဲ့ဒီဘောပေါ့ ကြည့်ပြော ငါ့ခဏတော့ကြည့်ခိုင်းတာဘာလို့ရှိလို့တော့ ရှင်းလို့ ဟာ ဒီဩဇာတီကတော့ ဟုတ်သေးပါ နိုင်ဘူးသူမနိုင်ဘူး ကိုထွန်းထွန်းရီလာမရနေတော့ကအသေးကွဲတဲ့ကာလာတွေကြုံတာတွေ့ဘူးတဲ့ ဟာဘောမှာတစ်ခါမှအသေးမကွဲဘူး မကွဲဘူးပါဟုတ်တယ်အဲ့ဒါငါအသိဆုံးပါ အဲ့လိုကြီးစားများအသေးမကွဲဘူး ဟာမရှိကိုလင်းရီလာရသွားတော့ကိုထွန်းသေးကွဲဘူးတဲ့ ဟေးကိုလင်းဆိုတာကြီးကသူကရီးသားရောက်သွားတယ်ယောက်ျားရောက်သွားတာ အဲ့တော့ဆက်ဒီစလုံးကြီး၄ယောက်ကိုတော့ तू က hits ပေးဖို့ကြံသေးတယ်မပေးဘူးမှာ မပေးဦးမှာ မပေးတော့ဘူး ဟောထားလိုက်ပါငါတို့သိနေပါ မလို့ချင်ဘူးလားလို့ချင်တာ လို့ရှင်နဲ့ လိုချင်တာပေါ့လိုချင်တာပေါ့ Lady First ပေးလိုက်ပါ တနာပါတယ်ပေးလိုက်ပါသူတို့အခြေအနေကကိုမပေးရင်သူတို့ဘယ်သူလဲဆိုမခက်မှန်းနိုင်ဘူးရှောက်ဖောနေတာနော်အဲ့တော့ဘယ်သူလဲဆိုတော့တီးအောင်လို့ hits လေးပေးမယ်ပေး နားထောင်နော် ဟုတ်ကဲ့ပါ ဖမ်းလိုက်ပြီ နောက်တယ်နော် ဖေးလေချောင်းရောက်သွားပြီ ဩဇာတိအဲ့ယောက်ျားကတော့ you fan တော့ you အပ်ထားတယ်ကြိုက်လို့ပဲ ကဲ အဲ့လက်ခံလိုက်အောင်လေခြေမိုးမနေနဲ့ friend ဖြစ်သွားပြီသူ စီလုံးပြီးဒိတ်မယ် အစ်မတွေနေဝင်ပြီ ဒါတယောက်ကြာအရင်တော့ဝက်မလို့အတီးကြပြောစည်းလေးတွေစားနေတာအခုဩဇာတီကြောင်းစားတော့မယ်လေ စွတ်မပြောနဲ့မေခွန်းကြံသေးတယ်နည်းနည်းအခုတော့တဲ့သူ့ရဲ့ procedure တိုင်းသွားမှာဖြစ်တယ် hits လေးပေးလိုက် ကဲ his လေးပေး his လေးပေး ပေးကြည့်ပါပေးကြည့်ပါ အစတော့ကဒီနာမည်ကြီးပြောဘူးလေမှတ်မိလား ဟုတ်တယ် ဟုတ်တယ် စဉ်းစားမိလား စဉ်းစားရ စား လေ မိတယ် စဉ်းစားမိတယ် ဘာမျိုးလို့ထင်လဲ တောင်ကြီး တောင်းကြီးကိုပါလို့ အာမတိရှာမတိမျိုး ဟော အမေရစီတည်ရတည်ရ လို့ပါတော့ ကဲကဲအတီပြောမယ် ညာအတီးပြောမယ် ဘင်းလုံးကကျွန်တော်ရဲ့ဖြစ်တည်မှုတိုင်းမှာနေရာယူထားတယ် ဟမ် ဘင်းလုံးနဲ့ကျွန်တော်နဲ့ခွဲလို့မရဘူး ဘာလဲဘိန်းလို့ ဘေးတော့ဖွေးကိုပြောလား ဘ
ဟုတ်တယ် ဘိန်းလုံးလေ ကားဘိန်းလိုမျိုးကွီးတယ် ဘာချင်းပေါက်တဲ့ဟာကိုပြောရလား ကားဘိန်းတို့စပိန်တို့ဘိန်းတို့ပြောတာ ဩ ကားဘိန်းလို့ပြောလဲရပါတယ်ဘယ်နဲ့ဘိန်းလုံးဘိန်း သိရသဘောပေါက်တယ် ကိုထွန်းကမန်းလေးသူကြိုက်တယ်လေပြောသေးတယ်တမ်းမသိဘူး ဟာသိတာဗောတန်းသိတာဗောဒီမှာတန်းသိလို့ငြိမ်နေလိုက်တာအာ ဘာလဲ ဩ ငါတမ်းမသိဘူး သိတာဗော ကဲထားပါမသိဘူးဆိုရတယ်2မိနစ်မေးရမယ်လေအခုမှမေးရမှာအခုနပေါက်ခဲ့ให้ပြောနေများပါပြီတော့အစင်းစင်းတော့ဖြစ်ပြီပေါ့ဖြစ်လိုက်ပါဖြစ်လိုက်တော့ဖြစ်ပြီတော့သူလည်းဖြေတာဖြေမှာဆိုတော့2မိနစ်မေးကုန်စမှတ်ပြီဗျာ ဩဇာသီးလေးကလူရှင်တော်လောက်ရတာကြိုက်လား လူရှင်တော်လောက်ဟာကြိုက်လား လူရှင်တော်ကိုလောက်ရကြိုက် ဟဲ့ အဲ့လိုကြီးမဟုတ်လေလူရှင်တော်လောက်ရတာကြိုက်လားလို့ တကယ်ကလူရှင်နာလောက်ချင်တာမဟုတ်ဘူးအစိုးရမင်းသားလောက်ချင်တာ ဩအဲ့လိုပြောလူရှင်တော်ဗောဖေးနားမှာတော့မင်းသားရှိအရင်လောက်လိုက် မဟုတ်လေဆိုတော့မင်းသားမင်းတယောက်ပဲရှိရငါမဆိုတော့မဟုတ်ဘူး အေးလေ ဟိုဒီမှာအဆိုတော်လည်းရှိရဒီမှာမင်းသားလည်းရှိရ ဒါမင်းသားလေ သွားတွေပါတွေဒန်တယ်ကလင်းနဲ့သွားပြင်ဖို့အစီအစဉ်ရှိလား ဟမ် အစီအစဉ်ရှိလားလို့ မပြေတော့ ဩဇာကြီးဆိုတော့ပြည်ဘက်ကလာတာပေါ့ဟုတ်လား ဒီဘက်ကမဟုတ်ဘူး ဘယ်ကလဲ ဩ ဟုတ်တယ် မခိုင်လေးကတကယ်ပြီလို့ပြောနေတာလား ဟုတ်တယ်လေသိတာပေါ့ တကယ်ပြီလား သိတာပေါ့ သေးတာလား တေးချတယ် မြင်ဘူးလား မြင်ဘူးတာပေါ့ ဒါဆိုဟိုရှိမှပြောခဲ့ဘူးတော့ကျွန်တော်ရှူတင်လိုက်လာတာကိုမှတ်မိလား 3ခေါက် အေးအဲ့တော့ကတော့နည်းနည်းရောနာပေါ့ အဲ့တော့ရောအခုတော့မရောတော့ဘူးပေါ့ ဘယ်ဇက်ကားမှလိုက်လာလဲပြောပြ ဇက်ကားတော့မမှတ်မိတော့ဘူးပန်လင်ဘက်မှာလိုက်လာတာ ဟုတ်လားဘယ်သူနဲ့ရိုက်တာမင်းသားဘယ်သူလဲ အဲ့တော့ကဘယ်တာရီပါရီကိုတော့မသိသေးဘူး 3မသိသေးဘူး ဒါပေမဲ့ဇက်ပုတ်တူနဲ့လိုက်လာတာ ဟုတ်လား ဇက်ဖို့တူဦးနဲ့လိုက်လား ဇက်ဖို့ဘယ်သူနဲ့ ဇက် လိုက် ဖို့ လာ လူရှင်တော်ဇက်ဖို့ဟုတ်တယ်မလားဟာတာသေးဆောင်ကြီး စက္ကန့်45စက္ကန့် ဘယ်သူနဲ့လိုက်လာလဲ ဟာတာသေးဆောင်လူရှင်တော်နဲ့ နာမည်3လုံးနဲ့လူရှင်တော်ကြီးနဲ့လိုက်လာ အာ မဟုတ်ဘူးနှလုံး ဟုတ်ပါတယ်နာမည်3လုံးနဲ့ နာမည်3လုံး အင်္ဂါနဲ့စတဲ့ မဟုတ်ဘူးဟိုဟာဒီမှာဒိုင်လုတ်သွားရလေအဲ့လူရှင်တော်ရောက်တယ်မလား ဦးရိုက်တာ နာမည်3လုံးနဲ့ဆိုဦးငတ်ကိုပြောတာပေါ့ အေးပေါ့ လေဒီငတ်ကိုပြောတာပေါ့ ဟာမဟုတ်ဘူးပဲပြောနေရပဲ အဲ့ဒီရှစ်တွေအမတ်တရားလေးပြောပြအဲ့တော့မခိုင်လေးကအဲ့ဒီမှာဘာလုပ်တာလဲအဲ့လိုတော့မသိဘူးကလေးဘဝဆိုတော့ရှူတင်ရိုက်တာလိုက်မကြည့်ဘူးစော့နေ ဩရောက်ကြတယ်ဆို စက္ကန့်20 ဒါရ ဂွေပေါက်တိုင်းစော့နေရလားဂွေပေါက်တိုင်း ခွေးလိုက်နေရ ဟာ ကြားချင်တာကြားလိုက်ရတဲ့အတွက်ကဲဒီကဲပြော तू ကဘိန်းလုံးလေးဆိုဘိန်းလုံးလေးလိမ့်တာပေါ့ तू ကဘိန်းလုံးလေးဟုတ်တယ်မနော် တကယ်ပြီလေဆိုရင်ဖြီရှားတဲ့အမှတ်သားပြောပြ ဟာထင်ရှားတယ်အမှတ်သားလေ ဘယ်လူလဲမကူနဲ့ဘယ်လူလဲမကူနဲ့ तू သိတယ်ပြောပြလိုက် မကူပါဘူး ခုနကတော့သွားကိစ္စလေးတွေတော့ပြောတယ်ကွာအဲ့ထက်အပြင်တပည့်ကပါသိလဲ तू သိရပြောလိုက် ရှိသေးတယ် ရှိသေးတယ် သိတယ် तू သိတယ်ပြောပြလိုက် မြင့်မှန်တော့အမအောင်မေးတာလေ အဲသွားရဲသိတယ် အမှန်တကယ်ပြည့်နေနင်တို့တွေညင်းနေတာနဲ့ငါစောင့် မြင့်မှန်သူမြင့်မှန်ပါဝါအရန်ထူတယ်မ ဟလာအဲ့လိုမက်ကပ်မှန်ဝယ်တက်လိုက်တော့ သွားလေးရအောင် သွားလေးကလည်းလှတယ် ဆရာလေး ချစ်စရာလေး တော်တော်ချစ်လို့ချစ်လို့လားစိုက်ကြည့်နေရ ရှင်နေခုံနေလားမသိပါဘူး စိုက်ကြည့်နေတာမဟုတ်ဘူးအဲ့ဒါအိပ်ပျော်နေတာ မမေးတော့လား အဲ့လေ မေးတော့ဘူးလေ တကယ်ပြီနေတော့ အာသိတာဗောမင်း အဲ့ဆိုပြန်တော့မယ် နေပါဦး ကဲ2မိနစ်လည်းပြည့်သွားပါပြီတကယ်လဲချစ်စရာကောင်းပါ तू ကလည်း तू ဘယ်သူမှန်းဆိုတော့မသိသိအောင်ပြောနေတယ်လို့အမှန်တည်းပြောတာနော်ဆလီတော်ကြီးရတယ်ကိုကြိုက်တာတွေကိုအများကြီးမေးခဲ့ပြီဆိုတော့သိနေပြီโอเคအဲ့တော့ရတယ်ကျွန်တော်ဘေးနာကဆက်စလူးအရန်ခါတဲ့မောင်ဩဇာမျက်နှာဖုံးနောက်ွယ်ကဆယ်လီဘယ်သူဖြစ်မလဲအရန်ကိုသိနေပြီဆိုတော့မမ ဟမ်ဟလာမမတို့လား မသိနေပြီဆို အော်အေးအဲပြောတော့ပေါ့အေးဒိုးပေါက်ပဲလေဖိတ်ကတဲ့ခါပြောခဲ့တာ ဒိုးပေါက်ပဲလား ဒါပဲ ဒိုးပေါက်ပဲ အေး ဒိုးပေါက်ဆိုတော့တွားလာလာ အာအရန်လှတာလေ အရန်ချောချောနဲ့ အာအရန်ချောချောနဲ့ပေါ့အရန်မြင်ထောင်ထောင်မောင်းမောင်း ထောင်ထောင်မောင်းမောင်း သွားလေးကလှလှလေးတွေနဲ့ညလုံးအားကောင်းကောင်းနဲ့တယောက်ပေါ့ အဲ့တော့ဒီညီမလေးရော ကိုကြီးတို့ပါ မတူးလား တူနည်းနည်းလေးကိုကြီးထည့်ပေးလိုက်တာ ဟောဒိုးပေါက်ညီမလေးကကိုကြီးဒိုးပေါက် ကိုကြီးတို့ပါ ကဲအဲ့တော့ထွန်းတော့ညီမလေးဒိုးပေါက်လား ဟာသူကသူတို့ဇောက်ထိုးဆိုတာလေ
စောက်ထိုးလူရှင်တော်စောက်ထိုးဆိုတာသိလား သိရ သူတို့ဖွဲ့တဲ့ဒိုပေါက် တို့ရတို့ပေါ့ဟိုနောက်တစ်ယောက်ဟော မဟုတ်လေဒိုပေါက်ပဲလေ အေးတော့တို့ပေါ့ဟိုကကိုကြီးတို့ပေါ့ဟိုကဇောက်ထိုးတို့ပေါ့ ဒိုဘောက်ကိုအမျိုးမျိုးအဓိပ္ပာယ်ဖွင့်ကြတာ အထိပ္ပယ်မျိုးပဲကဲအဲ့တော့မင်းကဘာတို့ပေါ့ဖြစ် ကျွန်တော်ဒိုးမဟုတ်ပါဘူး ဟောမဟုတ်ဘူးတဲ့ ကျွန်တော်ချစ်စုလို့ပြောတာချစ်စု ချစ်စုပဲမပြောင်းကဲဟုတ်ပါပြီအဲ့ဒါဆိုရင်တော့ကျွန်တော်ဘေးနာအရင်ဆက်စလူခါတဲ့မောင်ဩဇာမျက်နှာဖုံးနောက်ကဆယ်လီကိုထွန်းထွန်းမခိုင်လေးဒီဒီတို့ကဒိုပေါက်လို့ခန့်မှန်းထားပြီးတော့ဖြုံးငွေဆိုကတော့ချစ်စုဆိုပြီးတော့ခန့်မှန်းထားပါတယ်ခင်ဗျာ မောင်ဩဇာမျက်နှာဖုံးရှင်ကိုတော့ဒိုပေါက်နဲ့ချစ်စုဆိုပြီးခံမှန်းထားလိုက်ပါပြီ အဲလူလဲအဲလူလဲ ချစ်လို့ရှာပါပြီ ချစ်လို့ရပါပြီချစ်လို့ရ ချစ်လို့ရပါပြီ ချစ်လေချစ်ရအောင်လေ ဘူးမ ချ ရ စ်ရတော့မယ်ချစ်လို့ရပြီ ချွတ်ချင်ဘူးသူက ကဲ မချစ်ချင်ဘူးလား ကဲတော့ချစ် ဟောဒဲချွတ်တာငါတို့ဒဲပြတာဒဲပြတာ ဝမ်းမိတော့ဒီ အလုံး ဟုတ်လေလက်ပါသူကလည်းပါတာမှတော့ပါပြီလားလို့ ပြန်လေငါတို့ စ ဘယ်မမားပါဘူးလန့်တာ ငါတို့စိတ်လို့ရှာအောင်စပေးတယ်ကျုပ် ဆယ်လီစုံထောက်တွေပါ ဆယ်လီစုံတော့ပါ အော်စုံထောက်အစ်စ်တွေပါ ကဲအရင်ဆုံးကျွန်တော်ဘေးနာကနော်အရန်ကိုဆက်စလူခါခဲ့တဲ့မောင်ဩဇာကတော့ကျွန်တော်တို့ဟာတာတွေလုပ်တယ်လူရှင်တော်လည်းလုပ်တယ်ပြောစရာတွေကိုအများကြီးလုပ်ပေးခဲ့တယ်ကျွန်တော်ရဲ့ညီငယ်လေးဒိုပေါက်ဖြစ်ပါတယ်ဆယ်လီကျွန်တော်ကြီးလေးယောက်၃ယောက်ကတော့မှန်တယ်တစ်ယောက်ကတော့ဘလို့ဖြစ်လို့ချစ်စုဖြစ်သွား ဘုံငါတမင်ကာဗာလေးလုပ်ပေးရတာပါ ဟုတ်ပါတယ်ဒါတော့ငါတို့ သိရကျွန်တော်သိရ တော့တိရတော့တိရပေါ့ safety ပေါ့ safety ပေါ့ ကိုပြောတဲ့အတိုင်းပဲပထမတစ်ခေါက်ကဇဝေဇဝါပဲကိုထွန်းကဒိန်လုံးမြောင်ကျန်းတယ်ကိုထွန်းကပထမ ကျန်း အောင်တော့ခေါက်မှာပြောလိုက်တာပြာဝါဟာပါလေ ကျွန်တော်မသိဘူးသူကိုဒီနေ့အကြမှာလေပထမနေ့လုံးဝမသိဘူးဒီနေ့မှသိပါဘာလို့သိသွားလဲဆိုတော့သူကဆက်စလူကအရင်တော့ဆိုရင်ဒီမှာသူတို့ကိုသိမှာဆိုလို့ကျွန်တော်ခါသူကကတ်လာတာအဲ့ဒီမျိုးတော့သူ့နဲ့တိတ်မကြောက်လားမသိဘူးစော့တာဟာပြောတာ ဟိုငါကျတော့ပထမအဆင်ပြေတယ်ဒီကောင်အောင်မန်းကိစ္စပြောလိုက်တဲ့ညငါဇိုးဆိုဘာဖြစ်လို့လဲဆိုတော့ငါအမှ ကျွန်တော်သိတယ်ကိုဖြိုးလဲမစုံဘူးလို့တငယ်ချင်းတွေကိုလိုက်ပြီးတော့အောင်မန်းမှာနောက်ဆုံးဖြစ်ခဲ့တဲ့ဖြစ်ပျက်တွေပြောကိုဖြိုးကိုပြန်ပြောမှရမှာမောရင်သိတယ် ဒါပေမဲ့တော်တော်များလည်းမပြောရဲဘူးမလားအဲ့ဒါဒီကောင်လေးလေ ကိုထွန်းကတော့ဘလို့ဖုံမရတော့ပါဘူး မရတော့ ကျွန်တော်မရအောင်ကျွန်တော်သိတယ်အဒီလည်းသိတယ်မခိုင်လေးလည်းသိတယ် ဟုတ်တယ် အမတော့ဘလို့သိကြ ငါသူတို့တယောက်ပြောလို့သိသွားတာ သူ့ဗီဒီယိုတွေကြည့်ထားတယ်သူ့ item တွေအကုန်လုံးသိရလေအပြင်မှာတော့မစုံဘူးကွာဒါပေမဲ့သိရ ဟုတ်လို့လား ဒီဒီက for sure ဒီဒီက for sure ဟုတ်ကိုထိုး ကိုတီဟာပြောတာကိုတီဟာ ဟုတ်တယ်ကိုထိုးလည်းပြောရလေ ဟောအဲ့တော့ပြောချင်တာဆယ်လီစတော်ကြီး၄ယောက်မှာထွန်းထွန်းတယောက်ပဲဒီကျွန်တော်2ယောက်ကလိုက်ပေါ်တယ် မဟုတ်ပါဘူး သူကမဟုတ်ဘူး သိတယ်သိတယ် သူ့ဗီဒီယိုတွေကြည့်ဘူးရလေ तू ကစသိတယ်ပြောတာလေ तू ကတော့စသိတာပေါ့ဟဲ့ မဲအမသိတယ်ပေါ့ သိတယ် ကိုပိုင်လာပြီးသွေးမခွဲနဲ့သွေးမခွဲနဲ့ သိတယ်ပဲလှုပ်လိုက်ပါ အမသိတယ်ပေါ့ ရှူတင်ကို3ခါလိုက်လာဘူးလေပြောပြလိုက်အောင် ကျွန်တော်တကယ်ရှူတင်3ခါလိုက်ဘူး အေးဟဲ့လားပြောပါဟဲ့လားဘယ်တော့လိုက်လား ပပရိုင်းတို့နဲ့လေတန်လင်မှာကျွန်တော်တို့ပင်ကီတို့အဲ့လိုတေးသေးလေးပဲရှိသေးတာ အဲ့တော့လိုက်လာဘူးက ပင်ကီတို့လေး သူအမှန်တိုင်းပြောတာ မလဲမလဲတကယ်မ ငါ လဲ လည်းမရှိလဲကုန်တာပေါ့အဲ့ခါကျတော့ငါတို့ချူ အဲ့ တ ကြော င် င့်ပြော လောက တယ်ဒီပေါ်မှာဒိုင်းလို့ဝါရဲ့လူပါတယ်လို့နာမည်နှလုံးနဲ့လို့ပြောသေးတယ်လေခဏ ဟုတ်တယ် ကဲတကယ်အမှန်တိုင်းပြောတာ အမှန်တိုင်းပြောတာ ဘာပြော ကျွန်တော်မျိုးနာမည်ပြောသေးတယ်လေပထမဆုံးခေါက်မှာအဲ့ဒါသိလားမျိုးနာမည် အေးပြောနေမယ်နဲ့ဘာဆိုင်လို့လဲဒိုပေါင်းနဲ့ ဆိုင်ရလေမျိုးဟောင်းနေလေ ဘယ်ကြီးလို့ ဟန်လင်းဆိုတာကျွန်တော်နာမည်အရင်ဟန်လင်းတို့ဖိတ်တနိုးတို့ အော်နာမည် နာမည်ရင်းတော့ပဲသိတော့ အေးလေနာမည်ကြီးတဲ့နာမည်ပဲသိမှာပေါ့ မသိတော့သေးဘူးထင်ပြီးတော့နည်းနည်းခတ်တာဖွက်ထားတာ အဲ့ပါ နာမည်ရင်းတော့ပဲသိမလဲဟုတ်တယ်လေဥမာဒိုပေါက်မျိုးဆိုလည်းမရှိ အေးငါလည်း ပေါက်လို့တွေပါစဉ်းစားဟော နော်ကဲဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်တို့ဒီစလိုက်တော့မယ်ထုံးစံတိုင်းညီလေးသမက်စင်ကမြန်မာမှာတိတ်ပျော်ဖို့မရဘူး
သိလား ငိမ့်ငိမ့်ကိုမနေတာ အာအေးရခဏနေငါအရေးကြီးရမေးဦးမယ်နေကိုမင်းတောက်လျှောက်အဲ့ဒီတောက်ထောက်တဲ့ကိစ္စကောက်ရှင်းပြ အေးဘာလို့ ဘယ်လိုတောက်ထောက်တာလဲတောက်လျှောက် ပေါင်ကားထားတာ try ဘောကားထားတာ အေးဘာလို့လဲ ဘာလို့လဲဆိုတော့ကျွန်တော်အမြဲတမ်းအဲ့လိုစင်မော်တက်လိုက်တော့ငါတောက်ထောက်ထားရင်တော့စမပြိုင်ခင်ကကျွန်တော်စိတ်ထဲမှာကျွန်တော်မှန်းထားပြီးသား သူကျုပ်သူဖြတ်ထားတာ ဘာတူလဲဆိုတော့ကျွန်တော်အမှန်တမ်းပြောကိုထွန်းကြောက်တယ်ကျွန်တော်တကယ်ကြောက်ကျွန်တော်ဘယ်လောက်ကြည့်ကိုထွန်းကအမြဲတမ်းအဲ့လိုကြည့်လိုက်တိုင်းသူအမြဲတမ်းမှန်တော့ကြောက်တော့ဆိုဟုတ်မဟုတ် မှန်းတာမှန်တယ် तू က ပထမဆုံးတစ်ခါမှဒါလှုပ်လိုက်တယ်ဒါပေမဲ့တိသွားတယ်တိသွားပြီလေအေးပါနောက်ခေါက်တော့ထပ်လှုပ်လိုက်ပါမယ်ဆိုတက်လှုပ်သွားညောင်းလိုက်တာ တို့တွေကြောက်ပြဝိုင်း ညောင်းလိုက်တာ အဲ့ဒီကားကဘယ်နေရာညောင်းလဲ ဟမ်စုံနေစုံ ငါလည်းအဲ့တော့မထင်တာ ဘာဖြစ်ညီလေးကမင်းအဲ့ဒါကိုလည်းအလေးချင်းရောက်လာတာပေါ့ လေးချင်ရသွားတော့တောင်းချီပြီ နော်အရန်ကိုပြောဖို့ကောင်းပါတယ်ညီလေးလည်းတိတ်တော့မပြောရှာအောင်စင်မောတက်လိုက်တာထွန်းထွန်းကိုလူးနေတာ အဲ့ထက်လူးချင်တာ ဟောတဲ့လူတင်တာ ပါတယ်ဟုတ်တယ် ကျေးဇူးတင်ပါတယ်ဘာပဲပြောသမက်စင်ကမြန်မာမှာကြည့်ရှုနေတဲ့ပရိသတ်တွေကိုလာရောက်ဖျော်ပေးတဲ့အတွက်ကောသမက်စင်ကမြန်မာစီစဉ်3မှာပါဝင်ပေးတဲ့အတွက်ကောကျေးဇူးအများကြီးတင်ပါတယ်အရင်ပြောတရားကောင်းတယ်ဟာတရက်တာလည်းမြောက်တယ်နော်ပါလို့ဆိုထိန်းလို့မရဘူးလေအဲ့တော့ညီလေးဒီသမက်စင်ကမြန်မာမှာပါဝင်ဖြစ်ခဲ့ပုံလေးကိုအားလုံးသိအောင်ပြောပြပေးပါအောင် ပါဝင်ဖြစ်ခဲ့ပုံကတော့ပုံမှန်ပဲပေါ့နော်ဒီက သူတို့ခေါ်လို့ တာဝန်ရှိတဲ့rotation ကအကိုတွေအမတွေကဖုန်းဆက်ပြီးတော့ဒါလေးရှိတယ်တဲ့ပါဝင်ခြင်းလားဆိုတော့ကိုကငကိုတဲ့ season 1 2ကကြိုက်တာဟုတ်ဟာပါမှာတကယ်လားဟောအခက်ခဲရှိတာဗါလဲဆိုတော့ကျွန်တော်အမားတို့စပြီးတော့ကန်လန်းနေအကိုတို့စကန်လန်းကြပြောတာကျွန်တော်အငိတ်ကတယ်အငိတ်ကလို့ရှိရင်ကျွန်တော်၄နှစ်လောက်ရှိပြီကျွန်တော်ချစ်တတိပြုဆိုရကျွန်တော်တချင်းတစ်ပုတ်တည်းပေါ့အဲ့၄နှစ်လုံးဆိုတာကီးမကြိုက်သေးဘူးအဲ့တော့ကျွန်တော်ရဲ့အကြီးမားဆုံးခက်ခဲတချင်းဆိုတာအရင်ခက်ခဲရှိ ၄နှစ်ကို အဲ့ချစ်တတိပြုတစ်ပုတ် ချစ်ဖို့ကီးမကြိုက် တော့ကီးမကြိုက်စတယ်လို့ရှိရင်အောက်ကတငယ်ချင်းတွေကကီးတယ်ပေးရတာအပြီးတော့မှစင်မော်တက်ရတာဒီမှာလည်းအခက်ခဲရှိတော့ရပါတယ်တဲ့မောင်လေးတဲ့စူးစမ်းကြည့်ပါဗောဘာညာအဲ့နဲ့လာပြီးတော့အတန်သွင်းတာဗောကျွန်တော်အတန်သွင်းပေးတဲ့တီးပေးတဲ့ဆရာကူမျိုးစော်တို့ဝိုင်းတော်သားတွေတကယ်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အတန်ဆိုးဆိုးတလောက်လောက်လေးထွက်လာ ရှမ်းကောင်းသွားတယ်ဖြစ်သွား ကောင်းတယ်ကောင်းတယ်ကောင်းတယ် ပြကောင်း ရ ပါ ပါရေးအတန်ဆိုးဝင်မယ်လေညီလေးရုပ်နဲ့ထိန်းထားရတဲ့အတွက်အကုန်လုံးကကျင်းနေကြပါလေ ကောင်းတယ်ကောင်းတယ်ခုန performance တွေကောင်းတယ် thank you ပါ thank you ကိုကျင်းနေကြတယ်လက်ခုပ်တီးလေလက်ခုပ်တီးလေအာ ဘုမတော်တယောက်တွေ့လိုက်သေးတယ်အခါတိုင်းဆိုရင်ကျွန်တော် season 1 2ကြည့်ရမျက်နှာဖုံးထွက်လိုက်ရင်ဟေးတော့ဘာဆို share ကိုမြင်ရချင်းမမြင်တော့တယောက်မှတ်ထားတယ်တယောက်မှတ်ထားတယ်ဟုတ်ပါဘူးအရန်မင်းတက်သွားတာရုပ်အရန်ချောလို့လို့ ချောလုံးတော့လက်အောင် ပြီးရဟောသူတို့ပြီးရ ဟာတကယ်မင်းတက်သွားတာ မင်းတက်သွားတာ ချင်းခုံက အဲ့တော့အရင်ပြောဖို့ကောင်းတယ်အဲ့တော့ညီလေးကဩဇာတီ ဩဇာတိ နော်တကယ်တကယ်ပြန်စဉ်းစားကြည့်တော့အဲ့မျက်နှာဖုံးကမချုပ်လဲညီလေးကဒီရုပ်ပဲ ဩဇာတိပါ ဒီရုပ်ပဲ ဩဇာတိပါ ဩဇာပေးရရုပ်ဩဇာပေးရရုပ် အားလုံး surprise ဖြစ်သွားမှတင်တာမဖြစ်ပါဘူးဩဇာတိဟာဘူးကြီးနဲ့ဘယ်မင်းသားလေးလည်းမသိဘူးပေါ့ထွက်လာတဲ့ဘူးလေးနဲ့ပဲ ဩဇာတီမျက်နှာဖုံးလေးကညီလေးနဲ့လိုက်ဖက်တယ်လို့ထင်သလားကြိုက်ကောကြိုက်နေသလား ဟာကြိုက်တာဗောကြိုက်တာဗောဩဇာတိမျက်နှာဖုံးကြို ဩ က် ဇာတီကိုကြိုက်တယ်လားမျက်နှာဖုံးကိုကြိုက်တယ် မျက်နှာ လား ဖုံးကိုကြိုက်တာဗော ဟုတ်လားယူမလား မမြူတော့မြူပါဘူးဘာလို့ကြိုက်တာလဲဆို ယူရင်တော့တခါတက်ထားပါ ကျွန်တော်မေးပြီးသွားရင်ကျွန်တော်ဥစ္စာအပေါ်ဆုံးပဲတဲ့ကျန်တဲ့သူဟာတွေအသက်လည်းရှိလို့မရအောင်လေးလေးလေးလူတယ်နော်ကျွန်တော်မြ သူကလူတိုင်းမလို့ပြောတယ်အယုတ်တိုင်းမလို့ပြောတယ်ကိုယ်ဥစ္စာအပေါ်ဆုံးပဲလို့ပြောတယ်အမှန်တော့အကုန်လုံးလေးရည်တူတူပဲ ကျွန်တော်မျက်မှန်ပါတာကိုမျက်မှန်နဲ့ဆိုဟိုကောင်ကြီးကဒီလိုချားပေးထားကျွန်တော်အသက်လည်းရှူလို့ရတယ် ဟောမျက်မှန်တက်ထားလား မျက်မှန်မျက်မှန်နဲ့ ဟောအမှန်တကယ်ဒီတိုင်းထားပြောအဲ့ရုပ်ရှိမှမျက်မှန်တက်လာရမှာ အဲ့ဒါလည်းဟုတ်တယ်နော်ဩဇာတိမျက်မှန်လေးနဲ့ ခါလည်းပေါ်သွားတာဘွယ် ရှေ့ပိုင်းဒီမှာဩဇာတီမျက်နှာဖုံးကြီးနဲ့ဘယ်သူမှမသိပဲနဲ့ပရိသတ်တွေကိုတချင်းတွေအများကြီးတည်ဆိုခဲ့ပြီးသွားပြီအခုတစ်ခေါက်ကတော့ဒါလူရွှင်တော်တရုတ်ဆောင်ဟာတာတရုတ်ဆောင်ဒိုဘောက်ဆိုတဲ့ကိုယ့်ရဲ့တရုတ်မှန်တဲ့ပရိသတ်ကြီးကိုနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့တချင်းလေးတည်ဆိုဖျော်ပေးပေးပါလို့အခုကတောင်းဆိုပါတယ်အခုကိုယ်တိုင်လည်းညီလေးဆိုတော့ဒီစင်ပေါ်ကနေပြီးတော့တက်ပြီးတော့အားပေးပါ တက်အားပေးပါ တက်ပြီးပါနော်ဟုတ်ကဲ့ပါအခုပြသပေးနေတဲ့ဓမတ်စင်ကမြန်မာစီဇန်3ကို MPT ကနေပြီးတော့ Telecom Sponsor အဖြစ်ပါဝင်ကူညီပံ့ပိုးပေးထားပါတယ်ခင်ဗျာ MPT ကဝန်ဆောင်မှုပေးနေတဲ့ service တွေအားလုံးကို MPT for you application ကနေတဆင့်လွယ်ကူလွှင့်မြန်စွာအသုံးပြုနိုင်ပါတယ်ခင်ဗျာကဲပရိသတ်များအားလုံးပဲကောင်းသောညလေးကိုပိုင်ဆိုင်နေကြပါသေးအဲ့တော့ညီလေးကိုအခုစင်ပေါ်ကနေအားပေးနေမယ်โอเค ဒိုင်းနေနဲ့လည်းတူတူကကြင်သေးတယ် ကဲတူကကြမယ်
လောင်းအကုန်ရရှိတယ်ရုပ်ရှိရရှာတော့ကွယ်ဝိုင်းဝိုင်းလေဝိုင်းဝိုင်းလေဒီရစိမလို့ဘူးဒီကောင်ကြီးမျက်နှာပွင့်နေဆိုချင်လာကောင်ရမယ်အတန်လေးတော့ချမ်းမကွယ်ဘာလို့ဒီလဲကျင်းမရေပြောကွယ်ပြောကွယ်လုံချင်လာကောင်ရမယ်အတန်လေးတော့ချမ်းမကွယ်ဘာလို့ဒီလဲကလေးမရေပြောကွယ်ပြောကွယ်ခါချနေရတယ်ဒီမှာခါချနေရတယ်ကောင်းဆုံးကတော့ငွေအချောဆုံးကတော့ယုံကောင်းဆုံးကတော့ငွေအချောဆုံးကတော့ယုံဆိုချီနာကခံခါချနေရတယ်ဒီမှာခါချနေရတယ်လက်မလဲကမတ်တော်ချင်းသူပေါ်လေငါရှာတယ်ငါပြူတိုင်းချိုက်တယ်မင်းစီကိုင်းကြီးပဲဒီမှာဝိုင်းကြီးပတ်ပတ်လေဝိုင်းကြီးပတ်ပတ်လေ ရုပ်ရှိရရှာတော့ကွယ်ဝိုင်းဝိုင်းလေဝိုင်းဝိုင်းလေဒီရစေမလို့ဘူးဒီကောင်ကြီးမျက်နှာပွင့်နေဆိုချင်လာကောင်ရမယ်အတန်လေးတော့ချမ်းမကွယ်ဘာလို့ဒီလက်ကလေးမရေပြောကွယ်ပြောကွယ်လူချင်လာကောင်ရမယ်အတန်လေးတော့ချမ်းမကွယ်ဘာလို့ဒီလက်ကလေးမရေပြောကွယ်ပြောကွယ်ခါချနေရတယ်ဒီမှာခါချနေရတယ်ကောင်းဆုံးကတော့ငွေအချိုးဆုံးကတော့ယုံကောင်းဆုံးကတော့ငွေအချိုးဆုံးကတော့ယုံဆုံးချီတာကခံခါချနေရတယ်ဒီမှာခါချနေရတယ်လောက်မလဲတမတ်တော်ချင်းသူပေါ်လေငါရှာတယ်ယူလိုက်ချိုင်တယ်မင်းစီကိုင်းကြီးပဲဒီမှာဝိုင်းကြီးပတ်ပတ်လေ Wine tea, pat pat le. Diva wine tea, pat pat le. Wine tea.